ပြည်ထောင်လုံးမဲမင်္ဂလာပါခင်ဗျာရန်ကုန်မြဝန်ကျဲအစီအစဉ်ရနေကြိုဆိုလိုက်ပါတယ်အခုကျွန်တော်ရောက်ရှိနေနေရတော့ Changing Square Promotion Area မှာကျင်းပပြုလုပ်တဲ့ Clinic ရဲ့ Makeup and Cosmetic ပစ္စည်းတွေများမိတ်ဆက်တဲ့ဖွဲ့ခန်းတာပဲဖြစ်ပါတယ်ဒါ့အပြင်ဒီနေ့ခန်းနာမှာဆိုရင် Global Makeup Artist တူကလည်း Clinic ရဲ့ Makeup ပစ္စည်းတွေများကိုလက်တွေ့လိမ့်ချက်ပြသသွားမှာဖြစ်တဲ့အတွက်အလားပါကိုစိတ်ဝင်စားတဲ့ပရိသတ်များလည်းဒီနေ့အခမ်းအနားနဲ့ပတ်သက်ပြီးပြည့်ပြည့်စုံစုံသိရှိရစေဖို့အတွက်ကျွန်တော်တို့ကရိုက်ကူးတင်ဆက်ပေးသွားမှာပါပရိသတ်များလည်းဆက်လက်ရှိစွာအားပေးကြပါဦးခင်ဗျာပရိသတ်များများဒီနေ့ကျင်းပပြုလုပ်တဲ့ခန်းနာကတော့နာမည်ကျော် Cosmetic Brand ခုဖြစ်တဲ့ Clinic ရဲ့ Product အသင်းများကိုမိတ်ဆက်ပြသပွဲနဲ့ Clinic ရဲ့ Makeup Product အသင်းများကို Global Makeup Artist တို့မှလက်တွေ့လိမ့်ချပြသတဲ့ပွဲခန်းနာတစ်ခုပဲဖြစ်ပါတယ်ခန္ဓာကို clinic brand မှတာဝန်ရှိသူများဖိတ်ကြားထားသောဧည့်သည်တော်များ clinic ရဲ့ customer များအပြင် Changing Square ကိုလာရောက်ကြတဲ့ဈေးဝယ်သူများနဲ့ပါ CC ကာကာချင်ပါခဲ့ပါတယ်။ခန္ဓာမစတဲ့ငယ်မှာတော့ customer များအား clinic ရဲ့ product တွေများကိုလက်တွေ့လင်းချေပြသခဲ့ပါတယ်။အခမ်းအနားမှုမှာအခမ်းအနားဖွင့်လှစ်ကြောင်းကြီးညာပြီးဒီနေ့ပွဲရဲ့ခေါင်းစဉ်ဖြစ်တဲ့ Wang Port Pong ကြောင်းနဲ့ clinic product နဲ့ပတ်သက်တာများကိုရှင်းလင်းပြောကြားခဲ့ပါတယ်။ကလင်နီကို1968ခုနှစ်မှာ USA မှာအရေးပြဆရာဝန်များစုပေါင်းပြီးအရေးပြဆိုင်ရာပြဿနာအမျိုးမျိုးအတွက်အဓိကထားပြီးစတင်ဖန်တီးတည်ထောင်ခဲ့တာပဲဖြစ်ပါတယ်။ဒီနေ့ကျင်းပပြုလုပ်တဲ့အခမ်းအနားနဲ့ပတ်သက်ပြီးကလင်နီမှာတာဝန်ရှိသူတဦးကအခုလိုပဲပြောကြားသွားခဲ့ပါတယ်။ဒီနေ့လုပ်တဲ့အခမ်းအနားတော့ပေါ့နော်အဓိကတော့ makeup ဘက်ကိုသွားတယ်ပေါ့ဘာလို့ဆိုတော့အမတို့ရဲ့ clinic ကအဓိကလူသိများတာ skin care နဲ့ပို့ပြီးအသိများတယ်လေတချို့ဆိုလို့ရှိရင်ဒီ cosmetic တွေ makeup တွေရေမွေးတွေရှမန်းအောင်မသိကြဘူးပေါ့နော်အဲကြောင့်အခုပစ္စည်းအစ်လည်းထွက်လာတယ်ပေါ့နော်ဒီ makeup နဲ့ဆိုင်တဲ့ပစ္စည်းအစ်တွေထွက်လာတဲ့အခါမှာအဲဒီ regional ကနေပြီးတော့အမတို့ရဲ့ education manager ပေါ့ makeup education manager ကိုအမတို့က global makeup artist ကိုခေါ်ပြီးတော့မှဒီလိုမျိုးပွဲလေးပြုလုပ်သွားဖြစ်ခဲ့တာပါရှင်ဟုတ်ကဲ့အဓိကတော့ပွဲရဲ့ခေါင်းစဉ်ကတော့ warm pop ပေါ့ပေါ့နော် warm ဆိုတော့သူက skin ပေါ့အသားရေကိုပို့ပြီးတော့ကြည်လင်တောက်ပါတယ်ဟိုမော်မော်ပဲဖြစ်ပဲနဲ့ပေါ့နော် radiance and glow ဖြစ်စေတဲ့အသားရေရရှိစေတဲ့ turnaround series ကိုမိတ်ဆက်ချင်တာပါရှင်ဒါကတော့သူက skin care ပါအဓိကမိတ်ဆက်ချင်တာတော့အဲ့ထဲက turnaround treatment oil လေးပါရှင်သူကတော့အစီတစ်မျိုးပေါ့နော်အစီဆိုပေမဲ့သူက all skin type သုံးလို့ရပါတယ်အသားရေမျိုးစား၄မျိုးစလုံးပေါ့နော်အစီပြန်တဲ့လူပါသုံးလို့ရပါတယ်ရှင်အဓိကကတော့ဟိုအစီပြန်တဲ့လူမျိုးမျက်နှာပြောင်နေရမျိုးဟုတ်ပဲနဲ့ glow ဖြစ်စေတဲ့ပုံစံလိုချင်တဲ့လူတွေအတွက်ပါရှင်နောက်တစ်ခါတော့ pop ပါ pop ကတော့ lip pop နှာခမ်းညှိအစ်စ်ကလေးထွက်တာပါရှင် matte type လည်းရှိပါတယ်ရှင် sheer type လည်းရှိပါတယ်ရှင်နောက်တစ်ခါတော့ pound ပါ pound ဆိုတာကတော့ eye shadow ပေါ့နော်ဒီ lip pop eye shadow pop ထဲရပဲထွက်လာတာပါပဲသူ eye shadow တွေကသူကတကွက်ကလေးပါဒါပေမဲ့အဲ့ဟာကတော်တော် long lasting ဖြစ်ပါတယ်အရင် clinic eye shadow တွေထက်ပေါ့နော်ပို့ပြီးတော့ upgrade လုပ်ထားတာ modify လုပ်ထားတဲ့ဟာလေးပါရှင်အဲ့ကြောင့်အခုမှထွက်တဲ့ပစ္စည်းတစ်လေးမဟုတ်လို့အဲ့တုံးကိုမိတ်ဆက်ချင်တာပါရှင်ဟုတ်ကဲ့ဒီနေ့အဓိကအားတာချက်ကတော့ပေါ့နော်ဒီ wow မှာပါတဲ့ turnaround treatment oil လေးရဆိုလို့ရှိရင်ဒီပထမဆုံးပေါ့နော်ဘယ် cosmetic မှာမရှိသေးတဲ့အစီလေးပေါ့အဲ့အစီကဘာအတွက်လဲဆိုတော့ skin အတွက် conditioner လိုမျိုးလည်းသုံးလို့ရတယ်ပေါ့နော်အဲ့ရေပြားကိုပို့ပြီးတော့ကောင်းစေတဲ့အပေါ်ကထပ်အုပ်ပေးတဲ့ makeup တွေ foundation တွေကိုလည်းပို့ပြီးတော့ဆက်တက်ကျစေတယ်ပေါ့နော်ပြီးတော့သူ့ထဲမှာ salicylic acid ပါတယ်ရှင် salicylic acid ပါတဲ့အတွက်ကြောင့်သူကညနာပေါ်မှာရှိရဲ sales အသေးတွေကိုပို့ပြီးတော့ဖယ်ရှားပေးနိုင်ပါတယ်ရှင်အဲ့ဒါကြောင့်ပို့ပြီးတော့ကျင်းနေတောက်ပါတဲ့သားယူပိုင်ဆိုင်နိုင်ပါပါရှင်ဒီ pop နဲ့ pound နဲ့ကတော့အဓိကကတော့အစ်စ်ထုတ်လိုက်တဲ့ modify လုပ်ထားတဲ့နှာခမ်းညှိလေးနဲ့ eye shadow လေးပါရှင် brand new နဲ့ပြီးသူကထုတ်ထားတဲ့ပုံစံထုတ်ပိုးမှုလေးကအရင်စိတ်ဝင်စားဖို့ကောင်းပါတယ်ရှင်အဲ့ကြောင့်မိတ်ဆက်ဖြစ်တာပါဟုတ်ကဲ့ဒီ renew ကိုပြန်ခေါ်ဖြစ်တဲ့ပုံကတော့ပေါ့နော်သူကဒီ clinic grand ma တိုင်းခင်မှာတော့သူက mac မှာ10နှစ်နေပါလောက်ခဲ့ရရှင်အခု clinic ရောက်တာတော့3နှစ်ကျော်ပါပြီအဲ့ဒါကြောင့်ကျမတို့ clinic ရဲ့ regional office ကနေပြီးတော့ပေါ့နော်သူက education manager ဖြစ်တဲ့အတွက်ကြောင့်သူနဲ့ join ပြီးတော့ခေါ်ဖြစ်သွားတာပါရှင်ကျမတို့ cosmetic quality အနေနဲ့ကတော့ US ကနေ direct import ပေါ့နော်ကျမတို့ရဲ့ company ကနေပြီးတော့ hand ID trading ကနေပြီးတော့ official distributor လောက်တာပါရှင်အဲ့ကျမတို့ clinic ပစ္စည်းရဲ့အကောင်လုံးကဒီအရေးပြားတစ်ခုဆီအောင်ကနေထုတ်ထားတဲ့အတွက်ကြောင့်အရင်ယုံကြည်စိတ်ချရပါတယ် 100% လုံးဝအနက်မပါပါဘူးပြီး allergy ကိုလည်း test လုပ်ထားရပေါ့နော်အရန် sensitive ဖြစ်တဲ့လူတွေမှာပဲအချိန်ပေါင်း 8,200 တိုင်းတိုင်းဆန်းပြီးတော့မှစိတ်ချပြီဆိုတော့မှထုတ်တာပါအဲ့ဒါကြောင့်အဓိကကတော့ sensitive ဖြစ်တဲ့လူတွေအတွက်အရန်ကိုတင့်တော်ပါလို့ပြောချင်ပါတယ်ရှင်ဟုတ်ကဲ့အဲ့နောက်မှာတော့အခမ်းအနားမှုမှာဒီနေ့အခမ်းအနားမှာလက်တွေ့လင်းချေပြသမဲ့ Global Makeup Artist တယောက်ဖြစ်တဲ့ Renee Pankinstein နဲ့နှိပ်စက်ပေးခဲ့ပါတယ်Renee Pankinstein ဟာဆိုရင် Asia Pacific ဒေသမှာ Clinic Brand ရဲ့ Regional Makeup Education Manager ရာထူးနဲ့ Clinic Consultant များကို Makeup ပိုင်းဆိုင်ရာပို့ချချက်များတင်ကြားမျှဝေပေးလျက်ရှိပါတယ်။
အဲ့ဒီနောက်မှာတော့ Rini Banking State မှာ Makeup လိမ့်ချေပုံအစဉ်အဆက်ကိုတစင်ချင်းလက်တွေ့သရုပ်ပြသသွားခဲ့ပါတယ်။ Clinica ဆိုရင်ရေပြားထုတ်ကုဆရာဝန်ကြီးများရဲ့လမ်းညွှန်မှုနဲ့ဖန်တီးထားတာကြောင့် Customer များရဲ့ရေပြားဆိုင်ရာပြဿနာများကိုအပြေရှားပေးနိုင်အောင်သာမကလိုအပ်ချက်များကိုပါဖြည့်ရှင်းပေးနိုင်တဲ့အဆင့်မီ brand တစ်ခုပဲဖြစ်ပါတယ်။ဒါအပြင်ဓာတ်မတည့်မှုဆိုင်ရာစံသက်ခြင်းများပြုလုပ်ထားခြင်း၊တရားရဂိုင်းလုံးအမွေနဲ့မထည့်ထားခြင်းရည်ပြားထုတ်ကုဆရာဝန်များကိုယ်တိုင်ထုတ်လုပ်ထားခြင်းတို့က clinic ရဲ့ထူးခြားတဲ့အချက်များပဲဖြစ်ပါတယ်။ clinic နဲ့ပတ်သက်ပြီး makeup artist တူမှလည်းအခုလိုပဲပြောကြားသွားခဲ့ပါတယ်။ကျွန်တော်ကတော့ clinic ရဲ့တာဝန်ရှိပုဂ္ဂိုလ်တစ်ဦးဖြစ်ပြီးတော့ makeup artist တာဝန်မှာအူတွဲတာဝန်ယူထားပါတယ်ခင်ဗျာ။ဟုတ်။ဟို makeup ပေါ့နော်ဒီအာရှတိုက်ဘက်ကတော့တော်တော်များများတော့အာရှတိုက်အရှိတောင်အရှောက်ပွဲသွားသေးတာပေါ့နော်။အာရှတော်များတော့ makeup ကိုဟိုဖြူတာကိုအသားရည်တစ်ဆင့်ဖြူတာကိုကြိုက်ကြတယ်ပေါ့နော်ဒီအနောက်တန်းကျတော့သူတို့အသားရည်တစ်ထပ်တည်းကိုကြိုက်ကြတယ်ပေါ့အမှန်ကန်တော့အကြံပေးရမယ်ဆိုရင်တော့အသားနဲ့တစ်ထပ်တည်းနဲ့ပေါ့ပါလေအဲ့လိုလိမ့်ဆဲရတော့ပို့ပြောလိမ့်စေခြင်းနဲ့ခင်ဗျာဟုတ်အားကြောင့်မို့ဒီ global artist ကိုခေါ်ပြီးတော့ဘယ်လိုမျိုး makeup ကိုပို့ပါလေ highlight ဆိုလဲ highlight နေရာဒီ makeup ရှိတဲ့နေရာပေါ့နော်အမျိုးလေးလိမ့်တက်အောင်သင်စားလိမ့်မယ်ဆိုရင်တော့ပို့ကောင်းပါတယ်ခင်ဗျာဟုတ်အဲ cosmetic သတိထားမယ်ဆိုတော့ foundation ဆိုလဲပေါ့နော်သူတုံးရမယ် tools လေးတွေနဲ့တုံးတာတို့ဒီ brush လေးနဲ့တုံးတာလို့အမျိုးလေးတုံးစေချင်တာပေါ့နော်ဒီ eyeshadow ဆိုလဲအဲ့လိုမျိုးပဲသူရဲ့သုံးပုံသုံးပြီး brush လေးနဲ့သုံးပြီးတော့ပို့အစင်ပြပြီးတော့ brush လေးတွေကလည်းတင်စားတန်တန်ရှင်းရှင်းပေါ့နော်အဲ့လိုမျိုးသုံးမယ်ဆိုရင်တော့ပို့ပြီးတော့ကောင်းမယ်ထင်တယ်ခင်ဗျာ skin care ဆိုလဲကိုယ်နဲ့ light pad skin care တိကျကျအဲ့လိုသုံးမျိုး cosmetic ဆိုလဲကိုယ်နဲ့ foundation အယောင်မှာပေါ့တဆိုဟိုမြန်မာလူမျိုးတော်တော်များများတော့ကိုယ်နဲ့ဒီအသားရည်တစ်ချက်လင်းတဲ့ဟာကိုကြိုက်ကြတယ်ပေါ့အဲ့လိုမျိုးမလိမ့်စေချင်ပေမဲ့ပေါ့ပေါ့ပါပါလေးနဲ့ natural look ကိုပဲလိမ့်စေချင်တယ်ခင်ဗျာဟုတ်အရင်တော့မှာတော့တည်ထောင်ရှင်များကတည်ထချင်းများနဲ့ဒီဆူပြောပြခဲ့ကြပါတယ်ဆက်လက်ပြီးတော့လည်း Lucky Draw Season ပြုလုပ်ခဲ့ပြီးဆူရရှိသူများအားဆုချီးမြင်ကဒီနေ့ကျင်းပပြုလုပ်တဲ့ Clinic ရဲ့ Makeup and Cosmetic ပစ္စည်းတွေများမိတ်ဆက်ပွဲအခမ်းအနားအောင်မြင်စွာပြုမြောက်ခဲ့ပါတယ်ပရိသတ်များပြန်အခုချိန်မှဆိုလူတိုင်းအားအလှပနဲ့ပတ်သက်လာရင်အရင်အထက်ပို့ပြီးစိတ်ဝင်စားလာကြပြီးဂရုစိုက်ထိမ့်သိမ်းလာကြပြီးပဲဖြစ်ပါတယ်ဒီလိုမျိုးလှပကိုဂရုစိုက်ထိမ့်သိမ်းလို့သူတွေအတွက် Clinic ကနေ Cosmetic ပစ္စည်းများကိုထုတ်ဝေရောင်းချလျက်ရှိရာဒီနေ့မှဆိုရင်လည်းပရိုဆက်စင်များကိုထပ်မံမိတ်ဆက်ပြသခဲ့ပြီးဒင်းချေပုံအစီအစဉ်ကိုလည်းလက်တွေ့သေုပ်ပြသသွားခဲ့တာကိုပရိသတ်များမြင်တွေ့ရမှာပါပရိသတ်များလည်းအခုကျွန်တော်ရိုက်ကူးတင်ဆက်ပေးလိုက်တဲ့ clinic ရဲ့ cosmetic ပစ္စည်းမိတ်ဆက်ပွဲခန်းနာကိုသဘောကျနှစ်သက်လိမ့်မယ်လို့ညွှန်နေရင်ကျွန်တော်တို့အစီအစဉ်ကနေနှုတ်ဆက်လိုက်ပါရစေခင်ဗျာ tissue အားပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးထူးပဲတင်ရှိပါတယ်ခင်ဗျာ